Hello, ladies and gentlemen, guys and girls. My name is Wai Fokulor, again from San Diego. Today, I'm going to talk about Batang Crew. Batang Crew is a little bit of a story. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. Batang Crew is a little bit of a Batang Crew. အဲ့တိချအဲ့မိဘရဲ့ဘာမှာကျွန်တော်ကမိဘကိုလည်းကျွန်တော်ရိုးတော့ထည့်ရမယ်ရိုးထရီဗျူမှာဂရုလို့ထည့်တာဒါဘူးစတော့ရဲ့ဂျာဗာစကရစ်တွေ့လीเนาะဒီအဲ့တော့ပြီးရင်ကျွန်တော်ကဘာထည့်ရမလဲဆိုတော့အဲ့ထဲမှာကျွန်တော်ဘတ်တန်လေးတွေကိုလာထည့်เนาะအဲ့တော့အားလုံးဖြစ်ပြီဘတ်တန်ဂရုတစ်ခုဖြစ်ပြီကျွန်တော်လက်တွေ့ပြရမယ်ဆိုရင်ပြီးကြမှာကျွန်တော်နောက်တစ်စင်ထပ်တယ်မယ်เนาะအဲ့တ
GOUP group ဟုတ်ပြီနော်အဲ့တော့ button group အမှာကျွန်တော်တို့ပါမလဲဆိုတော့မိဘပါမယ်နံပါတ်1ကအဲ့မိဘမတီးဆောက်ခင်သူ့ကိုကျွန်တော် C1DN ရဲ့ container margin dot ကို file ထားလိုက်မယ်နော်အဲ့ဒီမှာကျွန်တော် pattern group စတင်တည်ဆောင်မယ် pattern group ဆိုတော့ div group တည်ဆောင်လိုက်မယ် two class ကိုကျွန်တော်တို့က butt bt btn group ဒီ div မထည့်တရားမလို့တော့မေးဆိုဒီတိုင်းထည့်အောင်လို့ btn ချရာကို up group လို့တည်ဆောင်လိုက်နော်အဲ့ဒီအထက်မှာကျွန်တော်က btn butt pattern လေးစတင်တည်ဆောင်တော့မယ် booster ရဲ့ pattern class နဲ့ btn primary လို့ပြောလိုက်မယ် primary မထားဘဲကျွန်တော် scc1 dr1 secondary နဲ့ပဲခထားကြည့်မယ်နော်အဲနာမည်ကိုကျွန်တော်က home လို့ပေးလိုက်မယ် home နော်အဲ့လို button လေး၅ခုလောက်တိဆောက်ကြည့်အောင်ကျွန်တော်၅ခုလောက်တိဆောက်ပြီးရင်ကျွန်တော် line run ကြည့်မယ်တစ်ချက်တော့ button လေး၅ခုရတယ်ဒါပေမဲ့ကျွန်တော်ပြက်နာတစ်ခုတန်လဲပါတယ်လေ btn ဖြစ်ရမှာ bnt ဖြစ်နေတယ် bnt ဖြစ်နေတယ်ဒီမှာလာပြန်ပြောင်းတော့ btn စ bnt ဖြစ်နေလို့ကဲအဲ့ဆိုတော့ refresh လုပ်လိုက်ရင် button group လေးဖြစ်သွားတော့မလားကျွန်တော်ကဒီ button ပထမ button တိဆောက်မှာမရှိဘူးမတိတာဘူးပုံမှန် button တွေအတိုင်းပဲတို့ကနော်အဲ့မှာဒုတိယ button ကျွန်တော်စတဲ့တိဆောက်တော့ butt one button မှာသူ btn class နဲ့ btn SCC1 DR1 secondary ပဲပေးထားပြီးတော့အဲ့မှာ about button နှိပ်မိရတယ် about လို့ပေးလိုက်မယ် save ပြီးတော့ကျွန်တော် refresh လုပ်လိုက် button နှလုံးပူသွားတော့မလားအဲ့တော့၃လုံးဖြစ်ရင်ရော၃လုံးဆိုလဲ၃လုံးရတယ်ကျွန်တော် button မှာမှာ btn class btn SCC1 DR1 secondary အဲ့ဒီမှာကျွန်တော်တို့က prof portfolio ဟုတ်ပြီနော် portfolio ပြန်လာပူသွားဟာနော်အဲ့ဒီမှာကျွန်တော်ထပ်ပြီးထည့်ခြင်းနဲ့ထည့်လို့ရ portfolio ဆိုပြီးတော့ကျွန်တော်ကC1T City Contact လို့ထည့်ထည့်လိုက်မယ်။ဒါဆိုရင်လည်း contact နဲ့ပတ်သက်တဲ့ button လေးပေါ့။ဒါမှလား button လေးကိုအုပ်စုဖွဲ့သွားတူလို့နော်။ Okay အဲ့တော့အုပ်စုဖွဲ့ခြင်းလည်းဆိုကျွန်တော်ဘလို့ရေးရုံနဲ့မယ်လေ။ဒီမှာလာပြီးတော့မိဘကို PTN group လို့ပေးသားသမီးတွေကိုကျွန်တော်တို့ကြိုက်တဲ့ button မျိုးစားပေးပေါ့နော်။ပြီးရင်ကျွန်တော်ကနောက်တစ်ဆင့်ထပ်တက်မယ်။အုပ်စုဖွဲ့ယူရကျွန်တော် button group မှာအကြီးလားအသေးလားကျွန်တော်ဆုံးဖြတ်လို့ရတယ်။ button group မှာလာပြီးတော့ button group မှာ PTN GOUP group မှာ LG ရှိတယ် LG ဆိုတာ large button group ပေါ့နော်ဒါဆိုရင်ကျွန်တော်က button အကြီးအုပ်စုဖြစ်သွားတယ်နော်တကယ်လို့ကျွန်တော်ကဒီမှာလာပြီးတော့ action ဆို small ဆို small button အုပ်စုလေးဖြစ်သွားတာမှန်လားဘာမှမထည့်ရင်တော့ကျွန်တော်က normal button လေးပဲနော်ဘာမှမထည့်ဘူးဆို button group ပဲဆိုရင်နော်ຢ່າပြက်လာမရှိဘူးအဲ့ဒါ normal button အုပ်စုကြီးလို့ရတယ်တေးလို့ရတယ် PTN group large PTN group small ဆိုပြီးပြောင်းလို့ရတယ်နော်ပြီးရင်ကျွန်တော်ကဘာလုပ်လို့ရအောင်မလဲဆိုတော့ PTN group မှာon vertical horizon နဲ့ပြောင်းလို့ရတယ်အခုလို့တဲ့ကျင်တော့ကျွန်တော်တိဆောက်တဲ့ button တွေအားလုံးက horizon နဲ့ဘယ်ညာပဲလာနေတယ်ကျွန်တော်တို့အပေါ်အောက်လာခြင်းနဲ့ vertical လာခြင်းနဲ့ဆိုလဲရတယ်အဲ့ဆိုရင်ဒီမှာလာပြီးတော့ btn group group မှာမှ vertical လို့လာပြောင်းပေးလိုက်ပြောင်းလိုက်တဲ့နဲ့ကျွန်တော်ထည့်ရမယ့်အတူတည်းကဟဲ့ဒီ button လေးအားလုံးကအပေါ်အောက်တွေဖြစ်ကုန်နေမယ်ကြည့်လိုက်မယ်အပေါ်အောက်ဖြစ်သွားတော့မလားဘုံတို့ about တို့ okay ဒါတစ်ဆင့်ပေါ့နော်အဲ့တော့ဒီဆင့်ကိုမိတ်ဆွေတို့ပေါ့ပေါ့အောင်ကျွန်တော်နောက်တစ်ဆင့်တက်ကြမယ်နောက်တစ်ဆင့်ကိုနောက်တင်ကန်းသားမှာကျွန်တော်တက်တော့မယ်ပြန်နော်ဒီတင်ကန်းသားမှာမရှုပ်သွားသေးခြင်းလို့လေနော်နောက်တစ်ဆင့်ကကျွန်တော်နည်းနည်းလေးရှုပ်မယ်နည်းနည်းရှုပ်တယ်တော့မဟုတ်ဘူးအများကြီးတိဆောက်တော့ button 2ပါတွေ့ပြီးရောနော်အော်နောက်တစ်ခုကကျွန်တော်ဒီမှာပြီးခဲ့တယ် button group မှာကျွန်တော်အခုတော့တော့အလုပ်ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ဘာထည့်ထားတင်လဲ button group မှာ our row မှာrow မှာပါလဲဆိုတော့ row မှာ group ဆိုတဲ့ row ထည့်ထားနော်အဲ့ကြောင် UB group ဆိုတော့ rotate ထားတယ်ဟုတ်ပြီနော်အဲ့ဆိုရင်တော့ကျွန်တော်တို့ကပုံမှန်အတိုင်းပဲဘာမှတော့အပြောင်းလဲမရှိဘူး horizon နဲ့ဖြစ်ချင် BDN group horizon နဲ့တည်းမဖြစ်ချင်ကျွန်တော်ပြန်ဖြုတ်လိုက်ပေါ့ဒီကောင်ကိုပြန်ဖြုတ်ရင်မဖြစ်တော့ဘူးဟုတ်တယ်မလားဒီကောင်ကိုပြန်ဖြုတ်ရင် horizon နဲ့မဖြစ်တော့ဘူးမှာကြည့်လိုက် vertical ပဲဖြစ်နေမှာဟော horizon နဲ့ပဲဖြစ်တော့ vertical မဖြစ်တော့ဘူးပေါ့အဲ့တော့ vertical ဖြစ်ချင်ကျွန်တော် vertical class ကိုတည်း BDN group vertical ဆိုပြီးရနော် okay အဲ့တော့နောက်တစ်ခါမှာကျွန်တော်က button group မှာ2ပါးနဲ့တွဲပြီးတိဆောက်တာတစ်ချက်ပြပါမယ်ကျေးဇူးအများကြီးတင်ပါတယ် 1 for color ပါ sandy group